ได้ยาเอเซว่าเอเซว่าเลยโอเคมันไม่รู้ไปยังไงเอเซว่าเลยอ่ะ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 เอเซว่
့မှလိုက်ပြီးအဖို့ညှိစင်နေစရာမလိုပါတော့။ကိုစားနေတဲ့အချိန်မှာချက်ချင်းထသွားစားလို့ရရဲ့။ဥမာတနည်းအားသွားမယ်ဆိုလဲကိုစိတ်နဲ့ကိုချက်ချင်းထပြီးတော့သွားမယ်ဆိုသွားလို့ရတယ်။နှစ်ယောက်ဆိုတော့သူမလိုက်သူကမသွားချင်ဘူး။ကိုကသွားချင်တယ်ဆိုရင်အမြဲကိုစိတ်ကြည့်ပဲလုံးလို့မရဘူးလေ။နှစ်ယောက်ဆိုရင်ဘယ်လက်စီရောကိုတစ်ခါလေသူမလိုက်ချင်ဆိုလဲအမသွားပြစ်တာမျိုးအဲ့လိုပဲဖြစ်ကောင်းဖြစ်နိုင်ပဲအဲ့လိုမျိုးဆို။ကိုစီရောက်တဲ့ကြာကိုလုံးချင်တာကိုကိုစိတ်နဲ့ကိုကိုအကုန်လုံးလို့ရတယ်။အဲ့တော့အဲ့ရကိုတို့ရရန်အားတာ။တွေးပြတယ်မင်းရရင်အဲ့ပွဲတစ်ခုမှတွေးကြတော့ငယ်ချင်းလုံးဝငယ်ငယ်ကအရန်တွေ့မှပစ်စီချောင်းနာဝင်နေမှောင်းတဲ့တွေ့ရလုံးဝမတွေ့ရလဲနည်းနည်းကြာရည်ဒါပေမဲ့ Facebook မှာအများတွေ့နေကြပါဘူး။ဒါပေမဲ့အပြေမတွေ့အာခုနကပြောအဓိကတွေ့ရချိန်မှာအောင်းနေမှာအီးရအကြည့်လို့မင်းရပြောတဲ့စကားမှာအာအလုံးမင်းရတွေ့ကြဆုကပြာဘောပေါ့နော်ကစ်ကစ်စီနာဝအောင်းနမကိုအကြည့်တော့ဒါပဲကိုကအနုဆုံးလို့ပြောကြဘာလဲအာတာအဘဘတော့အာအရန်ပိန်ရောမအီးအရန်နုကဒီတိုင်းမှာအရန်ပေါ်ချောလာရဲ့အဲ့လိုပြောတာဟုတ်လားအဲ့လိုတယောက်တည်းနေရောကြာအဲ့လိုပြောရတဲ့မှာပေါ်ပြီးတော့အောင်းနမကိုအကြည့်ဆုံးဒါပေမဲ့အောင်းနမအနုဆုံးမရသူပြန်လို့ချင်လို့မရတော့တော့မှနောက်ဆက်တဲ့ရထားလေးရှိတယ်ပြလို့ချစ်လို့မရတော့အဲ့မဲ့သူက live ကလည်းသူကသူပြောသွားတယ်သူ live ဒီ live ကလည်းအဲသူမျိုး new သဘောတရားတော့သူကြိုက်တဲ့ live နဲ့ကိုကြိုက်တဲ့ live ချင်းသူကျမသူပဲပေါ့နော်သူရထားလေးတွေရောချစ်ရတယ်ကောင်ဘာလို့ချစ်နေလဲအဲ့ခါလည်းချစ်ပါရဲ့ချစ်တယ်ဘာလို့လဲအမအကိုဘယ်မဲ့ကလေးရောချစ်ချစ်တယ်ပေါ့ဒါပေမဲ့အဲ့ကိုကကလေးနဲ့အများအတူတူမနေဘူးခါကြောင့်ဟိုအဲ့ကလေးသူမအော်ကချစ်တဲ့အနော်နာမျိုးအဲ့လိုမျိုးတွေကမလုပ်ဘူးမလားချစ်တဲ့ဆိုခဏတွေ့ရချီလိုက်တယ်အဲ့လိုမျိုးချစ်လိုက်တယ်ပြီးပြန်ပေးလိုက်တယ်ငုံရင်ပြန်ပေးလိုက်တယ်အားကြောင့်တိုက်တောင်းဝင်မချီးပါနော်အဲဒါမဲ့တယောက်တည်းအမမထင်မှပဲတဲ့နှစ်ရှည်လာများတော်တော်နှစ်ကိုကြာပြီးတော့တယောက်တည်းဖြစ်သွားတာပေါ့နော်ဘလို့ဘလို့တယောက်ဖြစ်သွားလဲမသိအဲ့လိုဆိုတယောက်တည်းကမနေပါနဲ့ဖော်ရှာပါဆိုဖော်ရှာတက်ကြည့်လိုက်ဖော်ရှိပါကောင်းမယ်လို့ကတော့ပြောကြတယ်အမလည်းအသက်ကြီးလိုက်တော့ဖော်ရှာမိမှာမသိအသာအလကားစားပါဘာလို့ဆိုတော့အဲ့ဒီအဲ့ရွယ်ကြမှာဟိုအပုံလုံးကြီးလေဓာတ်ကြီးနေကြပြောရမယ်အဲ့ဒီရွယ်ကြမှာမဖြစ်နိုင်တော့ဘာလို့ဆိုတော့အဲ့ဒီရွယ်ဆိုတော့အသက်ကြီးလာတော့ရိတ်သာသွားမယ်ရွှေ့သွားအဲ့ညိုဘက်ချက်ကအမစိတ်ပေါ့နော်စိတ်ပြောင်းအောင်ထားရပါအဲ့တော့မှပုံပုံပြီးတော့အဲစိတ်ပြောင်းအောင်ကိုနုရပါဘာလို့အဲ့လိုခိုင်ထားတယ်ဘယ်လိုလက်ဆောင်ပြောချင်လဲအခုဝါကျွတ်တော့မယ်လေမကြခင်ဝါကျွတ်တော့ဝါကျွတ်တော့မယ်အဲ့အချိန်ပါကိုတိုင်ပြောလို့တယောက်တည်းမနေကြတဲ့မြန်မြန်စွန်အောင်လို့နှစ်ယောက်ပြည့်အောင်မြန်မြန်ယူစားပါလို့ပဲပြောချင်ပါတယ်။ကိုကမကြည့်ပါဘူး။ကျေးဇူးပါ။